ခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာကျန်းမာရေးစင်တာတွေဆေးရုံတွေလိုအပ်ချက်ရှိနေတယ်လို့ JCV မှာညွှန်ကြားရေးမှူးချုပ်ပြောကြားရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်လိုအပ်ချက်ရှိတဲ့နိုင်ငံချို့မှာကလေးငယ်တွေအတွက်ကာကွယ်ဆေးထိုးဆေးတိုက်ကြွေးလုပ်ငန်းတွေမှာကူညီပံ့ပိုးပေးလျက်ရှိတဲ့ဂျပန်နိုင်ငံကာကွယ်ဆေးလူရှင်များကော်မတီ JCV ကမြန်မာနိုင်ငံရဲ့ကာကွယ်ဆေးထိုးဆေးတိုက်မှုအခြေအနေကိုလေ့လာတဲ့အနေနဲ့9ရက်ကြာခီးစဉ်လာရောက်ခဲ့ပါတယ်။မွန်ပြည်နယ်ကရင်ပြည်နယ်တွေကိုတွားရောက်လေ့လာခဲ့တဲ့အဆိုပါခီးစဉ်နဲ့ပတ်သက်တဲ့စာနယ်ဇင်းရှင်းလင်းမှုကိုအောက်တိုဘာလ17ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဲ့ဒီရှင်းလင်းမှုမှာ JCV ကညွှန်ကြားရေးမှူးချုပ်မစ္စတာမီချီယိုရှိအိုအီရှိကတွားရောက်ခဲ့တဲ့ခီးစဉ်တွေမှာတွေ့ရှိတဲ့အရာမြန်မာနိုင်ငံအတွင်းဆေးရုံ၊ကျန်းမာရေးစင်တာနဲ့ကျန်းမာရေးဝန်ထမ်းတွေကျွမ်းကျင်သူတွေလိုအပ်ချက်ရှိနေတယ်လို့ထောက်ပြပြောကြားခဲ့ပါတယ်။အဲ့ဒီခီးစဉ်တွားရောက်ရမှာ JCV နဲ့အတူကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူအချို့နဲ့ UNICEF ကတာဝန်ရှိသူတွေလည်းလိုက်ပါခဲ့ပါတယ်။လက်ရှိမှာကလေးငယ်တွေအတွက်ကာကွယ်ဆေးထိုးမှုအစီအစဉ်တွေကိုကြံ့ညာချောင်းဆိုမေးခိုင်းဆုံဆို့နာနဲ့ဝတ်သက်ရောဂါပိုလီယိုရောဂါစတဲ့ကာကွယ်မှုတွေကိုလှုပ်ဆောင်ပေးလျက်ရှိတာဖြစ်ပါတယ်။ JCV အနေနဲ့မြန်မာနိုင်ငံအပါအဝင်မဖွံ့ဖြိုးသေးတဲ့နိုင်ငံတွေအတွက်ကလေးငယ်တွေမှာလိုအပ်တဲ့ကာကွယ်ဆေးထိုးမှုကိုအကောင့်ထည့်ဖော်ဖို့ဂျပန်နိုင်ငံသားတွေရဲ့လိုအပ်ကကနေခွဲဝေလူဒဏ်ရတဲ့ရန်ပုံငွေကိုစူးစီးလူဒဏ်မှုတွေပြုလုပ်ပေးနေတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံကိုကူညီပေးမှုတွေအားလည်း1996ခုနှစ်ကနေ2004ခုနှစ်အတွင်း2008ခုနှစ်ကနေ2013ခုနှစ်အတွင်းစုစုပေါင်းအမေရိကန်ဒေါ်လာ 8.5 တန်းကိုလှူဒန်းပေးထားပြီးဖြစ်တယ်လို့သိရပါတယ်။ JCV အနေနဲ့ပိုလီယိုရောဂါကာကွယ်ဆေးအတွက်အဓိကထားလှူဒန်းနေတာဖြစ်ပြီးမြန်မာနိုင်ငံမှာလိုအပ်နေတဲ့ကျန်းမာရေးစင်တာတွေတိုးချဲ့ဖို့အတွက်လည်း UNICEF ကတဆင့်အကူအညီတောင်းခံလာပါကကူညီနိုင်ဖို့ကြိုးစားသွားမယ်လို့ပြောကြားခဲ့ပါတယ်ရှင်။ဒီနေ့ကဆရာတို့ကကျမ်းမာရေးဝန်ကြီးဌာနဆောင်ရွက်နေတဲ့ကာကွယ်ဆေးထိုးလုပ်ငန်းကဝန်ကြီးဌာနကနေပြီးတော့ဥဆောင်ပြီးတော့ဆောင်ရွက်နေတာပေါ့နော်မြန်မာပြည်ကကလေးတွေအတွက်ကိုဝန်ကြီးဌာနကကျမ်းမာရေးဝန်ကြီးဌာနကျမ်းမာရေးဦးစီးဌာနတွေပေါ့ဥဆောင်ပြီးတော့ဆောင်ရွက်နေတဲ့ကာကွယ်ဆေးထိုးလုပ်ငန်းအဲ့တော့ဥဆောင်ပြီးဆောင်ရွက်နေတဲ့အချိန်မှာဆရာတို့ကဒီလုပ်ငန်းကြီးအတွက်ကိုလိုအပ်တဲ့ငွေကြေးအကြောင်းပြောကြမှာဆိုရင်လိုအပ်တဲ့ရန်ပုံငွေတွေကိုဆရာတို့ကတန်းနိုင်တဲ့ partners agency တွေပေါ့နော် partner agency လို့ခေါ်တာပေါ့နော်အဲ့တော့ stakeholder လို့လည်းပြောလို့ရတာပေါ့နော်အဲ့လိုမျိုး partner agency တွေကိုဆရာတို့ကခေါ်ပြီးတော့ဒီဥသာအေးခေါ်ရဆိုတာသူတို့ကလည်းကူညီတယ်ပေါ့နော်ဥပမာဆိုလို့အဓိကဆရာတို့နဲ့တွဲဖက်ပြီးဆောင်ရွက်နေတဲ့အဖွဲ့ဆိုရင်ဒီ UNICEF အဖွဲ့ပေါ့ပြီးလို့ရှိရင်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ပေါ့နော်ဒီအဖွဲ့ကြီးနှစ်ဖွဲ့ကတော့ဆရာတို့ရဲ့အဓိကpartner agency မိဖက်အဖွဲ့ကြီးပေါ့ပြီးလို့ရှိရင်ဆရာတို့ကတခြားအခုဆိုရင်နောက်ပိုင်းပြောင်းလဲလာတဲ့အခြေအနေနဲ့ဆိုရင်ဆရာတို့ဒီ Gavi ဆိုတဲ့အဖွဲ့ပေါ့ Gavi ဆိုတဲ့အဖွဲ့ကိုမိမိတို့ကြားဦးမှာပေါ့ပြီးခဲ့တဲ့နှစ်တုန်းကဆရာတို့ကာကွယ်ဆေးအစ်ထည့်သွင်းထိုးနိုင်တဲ့အချိန်မှာကျွန်တော် Gavi အဖွဲ့ကနေပြီးတော့ထောက်ခံပေးတယ်ဆရာတို့ဒါပေမဲ့ Gavi အဖွဲ့ကဒီလို Gavi ဆိုတဲ့အခြေကောင်းက global ဟောပါဘောနော် alliance ပေါ့နော် global alliance for vaccine and immunization အဲ့သူကတကမ္ဘာလုံးမှာရှိတဲ့ developing country တွေပေါ့နော် developing country တွေဖွံ့ဖြိုးတဲ့နိုင်ငံတွေအားလုံးရဲ့ကာကွယ်ဆေးတွေအခြေအတွက်ကိုပို့ပို့ပြီးတော့ကာကွယ်ဆေးအသစ်အသစ်တွေပေါ့ပို့ပို့ပြီးတော့ထိုးနိုင်အောင်လို့ပို့ပြီးတော့ထောက်ပံ့ပေးတယ်အခုလက်ရှိဆရာတို့ရဲ့ UNICEF အဖွဲ့ကတော့ traditional vaccine လို့ဆရာတို့ခေါ်တယ်နော် traditional vaccine ဆိုတာတမယိုးကျဆေးပေါ့နော်အဲ့တော့ကာကွယ်ဆေးထိုးလုပ်ငန်းဆရာတို့1988ခုနှစ်ကနေပြီးတော့စပြီးတော့စတင်ခဲ့တဲ့အချိန်မှာ UNICEF အဖွဲ့ကပဲကူညီတာပါဆက်ပြီးတော့သူတို့ကအဲ့တော့ဆရာတို့ကလည်းလိုအပ်ချက်ရှိတယ်လိုအပ်တဲ့ချိန်က partner agency ကိုဆရာတို့ကရှာလိုက်တဲ့ခါကျတော့ UNICEF ကလည်းသူကဆရာတို့ဒါသူတို့ရဲ့ UNICEF mandate အရလည်းဒါကလေးတွေရဲ့ရပိုင်ခွင့်တစ်ခုအနေနဲ့ပညာရေးကျန်းမာရေးမှာကာကွယ်ဆေးထိုးလုပ်ငန်းလည်းသူ့အနေနဲ့သူ့ရဲ့ mandate တစ်ခုဖြစ်တယ်အဲ့တော့ဆရာတို့ကလည်းကူပေါင်းဆောင်ရွက်တာပေါ့ဒါပေမဲ့ဆရာတို့ကကူပေါင်းဆောင်ရွက်တဲ့ချိန်မှာဆရာတို့ကတော့ driving seat အနေနဲ့ပေါ့နော်ကျန်းမာရေးဝန်ကြီးဌာနကနေပြီးတော့ဆရာတို့ကဥဆောင်ပြီးတော့ဆောင်ရွက်တယ်အဲ့တော့အခုလက်ရှိ funding အကြောင်းပြောမယ်ဆိုလို့ရှိရင် UNICEF ကနေပြီးတော့traditional vaccine တွေဆရာတို့အားလုံးကူညီပါတယ်။နော် traditional vaccine ဆိုတာနံပါတ်1ဆရာတို့ BCG ပေါ့နော်။အုံနောက်အမေအောင်ကာကွယ်ဆေး BCG ဆရာတို့ကူပါတယ်။နောက်ပြီးတော့အခု UNICEF ကူတာဟောပိုလီယိုကာကွယ်ဆေးဆရာတို့ကူပါတယ်။နောက်ပြီးတော့ဝက်သက်ယောဂကာကွယ်ဆေးဆရာတို့ကူပါတယ်။မိခန်ယောဂကာကွယ်ဆေးကူပါတယ်။ရခင်လုံးကကျညာချောင်းဆိုမိခန်ကာကွယ်ဆေးနဲ့ပြောတော့မိခန်ဟိုမိခန်ယောဂကာကွယ်ဆေးဖြစ်တဲ့ DPT ပေါ့နော်။စုံစုံနာပေါ့နော်။ကျညာချောင်းဆိုယောဂစုံစုံနာမွေးကင်းစမိခန်ယောဂကာကွယ်ဆေးအဲ့ဒီအတွက်ကိုရခင်တော့ UNICEF ကကူတယ်ဒီ2012ခုနှစ်နောက်ကျမှာတော့ဆရာတို့ကအဲ့ DPD အပါဝင်နော်ဆရာတို့ကာကွယ်ဆေးအသစ်2မျိုးဖြစ်တဲ့နော်အသက်ရောင်သွားပြီးကာကွယ်ဆေးရဲ့ Hemophilus Influenza ဆိုတဲ့ကာကွယ်ဆေး2မျိုးဆရာတို့ထပ်ထည့်တယ်9မျိုးဆက်ကာကွယ်ဆေးဆိုတာအဲ့တော့အဲ့ဒီ9မျိုးဆက်ကာကွယ်ဆေးရကြတော့ UNICEF ကမလူတော့ဘူးမလူတော့ခါကျတော့ခုနကဆရာပြောတဲ့ Gavi ဆိုတဲ့အဖွဲ့ကနေပြီးတော့လူပါတယ် Gavi ဆိုတဲ့အဖွဲ့ကလည်းသူကအလကားတော့အားလုံးတော့လူတာမဟုတ်ဘူးသူလူတဲ့ဆေးတိုင်းအတွက်ကို1 dose အတွက်ကိုနိုင်ငံတော်ကနေပြီးတော့ဆရာတို့ co-financing လို့ခေါ်တဲ့ကူအောင်ပြီးတော့ထည့်ဝင်ရတယ်ပေါ့နော်အကြခံရတယ်အဲ့ဒီဟာနဲ့ကို financing နဲ့ဆရာတို့နိုင်ငံတော်ရဲ့
ွင်ဩဇာဘဏ္ဍာငွေပါပါပါတယ်။